ညာစွာကြက်ရှိနေပါသေးတယ်နော်မင်္ဂလာပါခင်ဗျာမင်္ဂလာပါကိုလွမ်းပိုင်မင်္ဂလာပါအဲသဘောကျပါလားမဟုတ်ပါမဟုတ်ပါကိုလွမ်းပိုင်နာမည်ပြောပါอ่าเจ้านามแท้ท่าอ๋องนี่ขอได้ครับอ๋อตั้มบายท่าอ๋องบาเน่ challenge โหปะมาเลยอืมเจ้าน้อง beatbox โหลปะมาเลยอ๋อ might be beatbox โอเคถ้าสมมุติเพเพเพอ่ะนี่ภิโอตื่นได้แล้วกูว่ากู self learning ล่ะอ๋อเจ้าดิသူတို့ stream มาပဲဖြောပြနေတာ YouTube มาကျွန်တော်ဗီဒီယိုရှောက်ရှာနေတာအဲ့ဒါကိုကြည့်ပြီးတော့ဟောဒါ beatbox လုပ်လို့ရတယ်ဆိုတော့မြန်မာမှာလည်းအဲ့လိုမျိုး beatbox လုပ်ရလို့တွေ့ရတယ်အဲ့သူတို့တောင်းမေးသူတို့တောင်းမေးပြီးတော့ကျွန်တော် YouTube အနေနဲ့လေ့လာတယ်ဟာကျွန်တော် inspire ဖြစ်ဆိုတာကိုလှမြင့်ထုံးပါ Oh okay အဆိုကြည့်မယ I walk a lonely road, no, more than I have ever known. Won't know where it goes, but it's hard to me. I walk a lonely road. I walk a lonely road. Now, so on in there. Don't move down, down.Thank you very much. Hey, little one, you're just so much older, right? No, not at all. You're my dad, eh? Just to my mom. Come on, comment.တကယ်ကိုစိတ်ပါဝင်စားစွာနဲ့ဖြောပြေသွားတာเนาะပြီးတော့တီလီရှာလိလာထားမှန်းသိတာပါတယ်တကယ်ဗျာအမုံအဲတတ်ချင်းဆိုတာနဲ့ရောတဲ့ဟာမှာနည်းနည်းလေးလိုအပ်တယ်လို့ပဲเนาะဒီတချင်းတန်ကြီးရတတ်တခုဖြစ်နေနောက်တစ်ခါ base မှာတချို့ဟာတွေကဟိုပြင်းတာကောင်းတယ်ဒါပေမဲ့ပြင်းတာနဲ့ကြမ်းတာနဲ့မတူဘူးဒါတအားကြမ်းမြွချွန်တခုသုံးခါလောက်တအားကြမ်းချွန်ထွက်လာရှိတယ်နော်အဲ့ဒီလို queue size ခြင်းနော်โอเคပါဦးတီဒါရဲ့အသက်ရွယ်လေးနဲ့ပေါ့နော်ဒါရဲ့ပုံစံလေး beatbox လုပ်မယ်ဆိုတော့ဒီခန္ဓာကိုယ်လေးနဲ့ဒီတိတိလေးကဖြစ်ပါမလားအဆုတ်အားအလောက်ကောင်းပါမလားစိတ်ပူတယ်တကယ်တကယ်じゃဒါသင်နာတာတဲ့အများကြီးလုပ်နိုင်ပါတယ် Thank you very muchOkay. You're welcome. You're welcome. Let's vote. Let's vote. Okay. Vote. Let me see. Let me see everybody. Yes. Mamo. Come on. Shit. Ruby.နောက်ဆုံးနေတော့အများကြီးကြိုးစားဖို့လိုပဲဂရိပေးလာဂရိပေးပါရဲ့ဟုတ်ကဲ့ပါ yes ပါဟုတ်မဟုတ်တော့ဘာပြောစရာမရှိဘူး yes oh yes oh ညီလေး yes လေးလုံးရရဆိုတော့ဒီ channel နဲ့ရေးချင်းမဟုတ်ဘူးဘာလို့တစ်စက်မှာညီလေးလိုမျိုးရှင်ပြိုင်မှု beat box တယ်မှာညီလေးတူဦးရရှိတယ်ဆိုတော့ကတခြားအဖွဲ့တွေနဲ့တခြားပုံစံမျိုးတွေနဲ့တခြား talent တွေနဲ့တွေ့တဲ့အခါမှာကိုယ့်ရဲ့ beatbox အရေးချင်းอ่ะဒီတက်နိုင်သွားလို့မဖြစ်ဘူးဟုတ်ကဲ့ချင်းနေအောင်အမိုက်စားလို့ရအောင် okay right now okay ဒီပေးလားဒီပေး okay တွေ့မယ်ကောင်းကောင်းကြိုးစားပါလား okay yes